လေးသူကလေ11လေးအကျိတ်တွေလေးအကြီးကြီးတွေပဲကွန်းဒီလုံးလောက်ကြီးနှလုံးထွက်လာနောက်တော့လေတားကလေဖြူပက်ဖြူတော့လေဖြစ်လာတယ်နောက်တော့ဟိုမျက်ကွင်းနေညိုပြီးတော့လေဟိုအနီးစက်တွေပေါ့သွေးချေဥလေးတွေအဲ့လိုမျိုးသွေးချေဥပုံမျိုးဗာဒံရမ်းမမရပဲနဲ့ဆရာဟိုကြီးကလူသွေးချေဥလေးထွက်တယ်မျက်လုံးမှလည်းဒီလိုရှဲပြီးတော့မျက်စိနာတယ်လို့မျိုးဒါပေမဲ့မျက်ဝတ်မထွက်ဘူးသူကဆရာမကြီးတုံ့တဲ့ချက်ကြတော့သူကမျက်ဟိုသွေးကိစ္စယောဂရဲ့လက္ခဏာတွေကပေါ့နော်မျက်လုံးမှသွေးချေဥလာတဲ့အဲ့ဒါမျက်စိနာတာပေါ့လို့ဆိုတော့ဟိုအဲ့နဲ့ကင်ဆာဆေးသွင်းလိုက်တော့အဲ့အလုံးကြီးလည်းပျောက်သွားတယ်မျက်လုံးကအနီးတွေရောအဲ့ဒီလေပင်ကုတ်တွေပါတွေကအားတွေရောမျက်ကွင်းညိုလာတယ်အကုန်ပျောက်သွားတယ်သွေးကိစ္စသွင်းလိုက်တော့ဟိုသွေးကိစ္စဆိုပထမတော့သူကဟို TV ဆိုပြီးတော့လေမင်းကအကျိတ်တွေကို TV ဆိုပြီးချောင်းရလဲဆိုတော့ TV ဆိုပြီးတော့သူကတုံးသက်ချက်နဲ့ TV စစ်တာဓမ္မရိုက်လိုက်တဲ့အခါကျတော့ဓမ္မမှာ TV ရမဖြစ်ဘူးအဲ့နဲ့ဟိုကအနာကောင်ရိုက်လိုက်တဲ့အခါကျတော့အသေးနဲ့ဘေးလုံးကြီးနေတာအဲ့ဘိုက်ကလေးကနည်းနည်းတင်းပြီးဖောင်းတော့အဲ့နဲ့ဝေးစစ်လဲစစ်လိုက်တော့သွေးကင်စာအဲ့သွေးကင်စာမှသူကအမျိုးအစားနှမျိုးရှိတယ်ဆိုတော့အာနိုင်ငံသားတွေပါလေအဲ့လိုမျိုးပို့ပြီးရဆရာမတွေကအဲ့လိုမျိုးလူကြီးတန်းတွေမှအဲ့လိုမျိုးဒီမှာလေးတော့မရှိဘူးလို့သူက2 3000နဲ့နိုင်ငံခြားပို့ရမယ်သွေးကင်ဆာမျိုးစားထဲမှာအဲဒီမျိုးစားထဲပါတယ်ပေါ့နော်အဲဖွဲ့ပေးမယ်ဆိုဆရာမရဲ့လို့တမီးတော့မတတ်နိုင်ဘူးလို့ဒီမှာမျိုးသားလည်းမရှိဘူးလို့ကလေးလေးရောက်နေလောက်ကင်ဆာနေရတာလို့ခုတောင်လို့ခမ်းမဲ့ထွန်စိကန်းနေပြီးတော့လွှဲစားပေးလိုက်လို့တမီးတို့ကလို့လာရတာပါဆရာမရဲ့လို့ဆိုတော့အဲလူရှင်ချပေးမယ်လို့ဆိုတော့အဲလူရှင်3ရက်အတွင်းလူရှင်ကတော့2 3000ရပြီရဲ့သွေးကင်ဆာကိုနိုင်ငံခြားကိုပို့မယ်ဆိုတော့အမှုကအိန္ဒိယကိုပို့လိုက်တယ်ပို့လဲပို့လိုက်တော့အဲနဲ့သူ့သွေးကင်ဆာ AMA ထဲမှာပါသွားတယ်တဲ့နည်းနည်းပြင်းနေပေါ့နော်ကိုကြီးကအဲနဲ့သူ့6လစိတ်သွင်းရမှာ6လပေါ့ကူရမှာတော့တောက်ဆေးတွေပါနေတော့ဆိုရင်တော့6-7လောက်ကြာမယ်တဲ့အဲ့လိုမျိုးပြောတယ်ဟုတ်ဆိုတော့ကျွန်တော်ဟောဒီကမှလည်းကြားတယ်လောကကကိုကြီးလောကလည်းပြောဟုတ်မျိုးသားကဘာလို့မျိုးသားမရှိတော့ဘူးဟိုနောက်အိမ်အောင်ပြုသွားတာ6လလောက်ရှိသွားတယ်ဟုတ်လားဟုတ်ကဲ့โอ้คลีอ่ะ4รอบရှိတယ်ဟိုကအကြီးလေးက13နှစ်ကျော်ကောင်း तू อ่ะလက်လေးပေါ့ तू อ่ะတော့10နှစ်ထဲရောက်နေကောင်းမလေးက4နှစ်ပဲ तू อ่ะတော့ TV ဈေးတောက်ထားတာခုမှတလပဲရှိသေးတယ်ဈေးပြတ်သွားတာဒီခုရှိရနေမှာဈေးပြတ်သွားတာ10လတောက်လိုက်ရတယ်ကောင်းမလေးကအငယ်ဆုံးလေးကခုမှ2နှစ်နဲ့4လပဲရှိသေးတယ် तू ဘယ်နောင်နောင်ပြုတ်သွားတော့အငယ်လေးက2နှစ်နဲ့9လပဲရှိသေးတယ်အဲ့ဒါထားကြတော့အဲ့နဲ့အလုပ်ထဲကျုပ်လေးမှဆင်းပြီးတော့တို့4ရောက်ကိုလုံကျွေးနေတော့ तू อ่ะအဲ့လိုမျိုးထားဖြစ်တော့လုပ်ကလည်းပြုတ်သွားတယ်လုပ်ပြုတ်သွားတော့အဲ့နဲ့တမိမှလည်းပတ်သက်မရှိဘူးဟိုညီမလေးတွေဟိုငားနေတဲ့အိမ်မှာသွားပြီးကတ်နေကတ်နေတော့အဲနဲ့ဟိုလူရှင်နေဆီယမလေးရရှာပေးတယ်အခုခုနကိုယူပြောတယ်လို့ဒီအဲ့ဟိုကေဆာဆောင်ကတ်မှန်ကိုရ10ဦးလာလူလို့ရှင်ရ10ဦးသာပေါ့ငါအသိဟိုတယောက်9000စီဆိုလို့ရှင်ကိုရ10ဦးထဲမှာသူ့ထည့်ပေးထားတယ်အဲ4000လာလူဝင်လည်းသူ့ထည့်ပေးတယ်ဘယ်လိုလဲနွမ်းပါမလို့ဆီယမထွန်းစေးကန်းဆီယမလေးကသူတို့ကလည်း TV လေးဖြစ်ထားတဲ့အတွက်ပေါ့နော်သူတို့ကွင်းစင်းထားပါတယ်တဲ့သူတို့ကမျိုးသားလည်းမရှိဘူးတကယ်နွမ်းပါပါလေဆိုတော့အဆီယမကြီးကဟိုကေဆာဆေးလည်းသူအခမ်းမဲ့ဥဒါပဲပေါ့နော် channel ကိုရသွေးသွင်းနဲ့ပစ္စည်းတို့ဆေးပေါ့တောက်ဆေးတို့ဘာလို့ကြာတော့ဝင်ရတယ်စားဖို့တောက်ဖို့ကတော့ကိုယ့်အကူပေါ့ဘယ်လိုမျိုးလဲဟုတ်ကဲ့ပါကျွန်တော်အလူဝင်လေး9000လောက်လုပ်ခဲ့ပါမှာနော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်လူရှင်လေးစတော်လောက်လူရှင်နေကျမ်းပါပါစေဆန္ဒပါစေဒီထက်မကလည်းနိုင်ငံနိုင်ကြပါစေโอเคပါဘယ်လိုလဲပါဘာသာဖိလေးနဲ့ကောင်းပါစတော်